ခုကျွန်တော်ထပ်ပြီးတော့တရုတ်ပြမယ်ကစားနီးကသူကပေါင်တဲ့တပစုံကိုအစီအကြဆုံးကစားနီးတစ်ခုကိုကျွန်တော်ကဒါအစ်စ်မြင်တဲ့ကတစ်ခုထည့်သုံးပေးထားတာဘာလို့အစ်စ်မြင်တဲ့ကျွန်တော်ထည့်သုံးပေးတယ်လဲဆိုတော့ခုနကပြောသလိုပဲကစားသမားတွေကစကစားတယ်တက်လာမှာပဲသူတို့ကကိုလေးချင်းအရင်ကြာကျင်တယ်အစီအရင်ကြာကျင်တယ်နော်အဲ့လိုဖြစ်တယ်အဲ့တော့ဒါအခုဒီကစားနီးကအဲ့အစ်စ်မြင်တဲ့ရတဲ့အခြေခံကစားနီးတဲ့ကိုအကောင်းဆုံးလေးတစ်ခုကျွန်တော်ကထည့်ပေးလိုက်တာဖြစ်တယ်เนาะအဲ့ဒါလေးကစားရတာနဲ့ဒီတလာအတွဲမှာပဲထူးခြားခြားကိုခံစားရမှာဖြစ်တယ်เนาะကျွန်တော်တရုတ်ပြပြီးမယ်နော်ကြည့်ရအောင်အခုဒီကစားနီးကကျွန်တော်ဒီအစ်စ်မြင်တဲ့ကစားနီးတစ်ခုကျွန်တော်ကဒီအခြေခံထဲမှာထည့်ပေးထားတယ်ဘာလို့ထည့်ပေးထားလဲဆိုတော့အခုကျွန်တော်တို့ဒီခက်အားကစားလုပ်တဲ့သူတွေကသူကအချိန်တို့အတွင်းမှာအများကြီးရောက်ချင်တယ်အချိန်တို့နဲ့အများကြီးရောက်ဆိုတော့အားလုံးကအခြေခံကြီးတယ်ဆိုလို့ရှိရင်သူတို့ထိရောက်မှုအများနဲ့တယ်အဲ့တော့အစီချတဲ့နေရာမှာတကယ်အစီချပြီးရင်ဖြစ်တဲ့ကစားနည်းတစ်ခုကိုကျွန်တော်အောက်တာအခြေခံကစားသမားတွေလုံနိုင်မယ်လို့လည်းယုံကြည်ထားလို့ကျွန်တော်ထည့်ပေးတာဖြစ်တယ်အဲ့တော့သူ့ကိုကစားတဲ့အခါကျလို့ရှိရင်စိတ်ကလေးကိုတည်တည်ငြိမ်ငြိမ်ကစားတင်တယ်ဘာလို့ဆိုတော့သူကမတော်တဆအောက်ကိုပြုတ်ကျသွားနိုင်တယ်အဲ့တော့တည်တည်ချာချာခုံလေးကိုကြည့်ပြီးတော့အတဲဆန်လုံမယ်အဲ့တော့ကျွန်တော်အလေးသုံးပေးထားတဲ့ဟာကအလေးပါရင်ပိုထိရောက်လို့ပို့ပြီးအစီချတယ်ကျွန်တော်အလေးကိုသုံးပေးထားတာတကယ်လို့အလေးမနိုင်ဘူးဆိုရင်တော့ဒီတိုင်းပဲအလွတ်ကစားနိုင်တယ်เนาะအဲ့ဒါကျွန်တော်အကြံပြုတာပါเนาะဟုတ်ကဲ့ကျေးဇူးတင်ပါတယ်